တငယ်ရင်းတို့အားလုံးပဲမင်္ဂလာပါခင်ဗျာတငယ်ရင်းတို့ဒီဆိုင်ဖန်လို့ခေါ်တဲ့အပလီကေးရှင်းလေးအကြောင်းကိုကျွန်တော်ဒီနေ့ညဝေပေးခြင်းပါတယ်အရာတော့မိတ်ဆွေတို့ ဆိုတော့ဒီနေရာမှာမိတ်ဆွေတို့ဒီနေရာမှာကျွန်တော်တို့မိတ်ဆွေတို့နားလည်အောင်တစ်ခုရှင်းပြမှာဖြစ်ပါတယ်ဒါကဆိုင်ဖန်ပရိုဖြစ်ပါတယ်ခင်ဗျာသူကတလောက်ကို1000ဝဲလောက်သူကရှိပါတယ်ဝယ်3000ဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ကဝယ်မသုံးမနဲ့ရိုးရိုးအပလီကေးရှင်းကိုကျွန်တော်တို့သုံးရမှာဖြစ်ပါတယ်ဒီနေရာကဒီဆိုင်ဖန်ဆိုတာကတော့ကျွန်တော်တို့ဖရီသုံးလို့ရပါတယ်ခင်ဗျာဒီနေ့ဒ
ကျွန်တော်ဒါလေးကိုကျွန်တော်တို့အင်စတောတိကျမှာတော့ကျွန်တော်အင်စတောလုပ်ပြီးသားတော့ရှိပါတယ်တိုးတော့ကျွန်တော်နမူနာအနေနဲ့ဒီဇိုင်းဖုန်းကိုကျွန်တော်အင်စတောပြင်ပြီးမှာဖြစ်ပါတယ်သူနဲ့အလားတရာတူတဲ့ ဒီဇိုင်းဖန်အပလီကေးရှင်းလေးဟာကျွန်တော်ဖုန်းတစ်လုံးထဲကိုဝင်နေဖြစ်ပါတယ်အင်စတောသွင်းနေဖြစ်ပါတယ်အိုပင်းကိုနှိပ်လိုက်ပါခင်ဗျာအဲဒီနေရာမှာကျွန်တော်မိတ်ဆွေတို့ကိုဘယ်လိုအသုံးပြုရမလဲဆိုတော့မိတ်ဆွေတို့ကိုစနစ်တကျဖြစ်အောင်ကျွန်တော်ပြသမှာဖြစ်ပါတယ်ဒီနေရာမှာ ဒီဇိုင်းဖန်အပလီကေးရှင်းလေးကိုကျွန်တော်ဖုန်းတစ်လုံးထဲကိုဝင်နေဖြစ်ပါတယ်အင်စတောသွင်းနေဖြစ်ပါတယ်အိုပင်းကိုနှိပ်လိုက်ပါခင်ဗျာအဲဒီနေရာမှာကျွန်တော်မိတ်ဆွေတို့ကိုဘယ်လိုအသုံးပြုရမလဲဆိုတော့မိတ်ဆွေတို့ကိုစနစ်တကျဖြစ်အောင်ကျွန်တော်ပြသမှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်မိတ်ဆွေတို့ကိုဘယ်လိုအသုံးပြုရမလဲဆိုတော့မိတ်ဆွေတို့ကိုစနစ်တကျဖြစ်အောင်ကျွန်တော်
option ဆိုတဲ့နေရာလေးကိုခဏရွေးရမှာဖြစ်ပါတယ်ဒီဒီနေရာမှာကျွန်တော်တို့က performance ကိုကျွန်တော်တို့က best performance ဆိုပြီးတော့ကျွန်တော်ဒီမှာအပေါ်မှာရွေးထားပါတယ်ခင်ဗျာဒီ best performance ဆိုတော့သူတို့ကဒီ server ဟာကျွန်တော်ရောက်ရှင်တဲ့နိုင်ငံကိုရောက်နေမှာဖြစ်ပါတယ်ကျွန်တော်တို့ Yugoslavia လည်းရောက်ကောင်းရောက်သွားမယ်